ဒီဇက်ကားလေးက9နှစ်ကြာရိုက်ခဲ့တယ်ဖြစ်တဲ့အတွက်အကြောင်းမို့လာကြည့်ဖြစ်တာပေါ့နော်ဖန်ဆိုပေမဲ့အေးပေါ့ဆိုင်ဆိုင်ဖန်လို့လည်းပြောလို့ရတယ်ကစ်ဖန်လည်းပြောလို့ရတယ်ရှင်ထရေလာကိုကြည့်လိုက်တဲ့အခါမှာဟိုအင်္ဂလိပ်ဒေတာရဲ့သဘောတဘာဝတွေကိုသဘောကျတယ်အကြောင်းမို့လည်းလာကြည့်ဖြစ်တာပေါ့နော်ရှုခင်းနေလည်းအရန်လှလို့လာကြည့်ဖြစ်တာပါရှင်အင်္ဂလိပ်ကိုမရောက်သေးဘူးမရောက်သေးလို့လည်းလာကြည့်ဖြစ်တာပေါ့နော်အကြောင်းမို့လဲသွားခြင်းစိတ်ကလည်းရှိရလေမသွားရလဲတော်တော်ကြာပြီဆိုတော့အကြောင်းမို့အရင်ဆုံးဇက်ကားနဲ့လာပြီးတော့အပန်းဖြေလိုက်တာငါလေးလာကြည့်မယ်ပြိတော့ကောင်းမယ်ဇက်ကားကတော့ကောင်းမှာပဲလေအကြောင်းမို့လာကြည့်ဖို့လဲဖိတ်ခေါ်ရဲပေါ့နော်ညာလောက်ချက်တယ်ဆိုတာကသူတို့ဗီဒီယိုတွေပေါ်တဲ့အားစပြီးတော့ဆက်ဆိုင်နဲ့ကစ်ကိုအားပေးခဲ့တယ်ဒါပေမဲ့ဆက်ဆိုင်ကိုကြတော့တချင်းနေအားစပြီးတော့ဆက်ဆိုင်ကတော့အခုချိန်ထိတော့ပိုဖန်ဖြစ်တာပေါ့နော်